ကျွန်တော်ပြောအောင်နေတတ်ချင်တယ်ဘယ်လိုနာကျင်မှုမျိုးပဲရှိလားမျက်ရည်တွေမကျချင်တော့ဘူးဘယ်လိုဒုက္ခမျိုးပဲရှိလားဘယ်သူကိုမှမတောင်းတချင်တော့ဘူးဘယ်သူမှရှိတာလဲဟုတ်မနေဘူးလေဆိုတဲ့စကားလုံးလေးသုံးပြီးပြုံးလေးပဲနေချင်တော့တယ်တစုံတစ်ယောက်ကြီးကအချစ်ခံရဖို့မတောင်းတတော့တယ်တစုံတစ်ယောက်ကိုလည်းချစ်လည်းမချစ်မိချင်တော့ဘူးတယောက်တည်းဆိုလဲတယောက်တည်းပေါ့ ऊंचा है भवन ऊंचा मंदिर ऊंची है शान मैया तेरी चरणों में झुके बादल भी तेरे पर्वत पे लगे शैया तेरी हे काल रात्रि है कल्याणी तेरा जोड़ धरा पर कोई नहीं